Okay? Now, advertising terminology, Facebook ye chonya ganda re ma bo no. Now, robot ni bari chi jaw me. Robot ni bari chi jaw me so tu ye chonya saklong le ni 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 di term le ni jano wa tui bo lo de bo no. Ye so jano wa clips. Clips a nei da le bo no. Ba le nei da ro. Tu wa no ye idi ma, no ye chonya ma, nei de mya a ya a lo. Total number of clips bo. Total number a yi twet clip de a lo clip lo kho de. Baru name lu so chi website link ni nei da ro now page light ni nei da ro now event response ni nei da ro now app install ni nei da ro sa thin bo no everything bo no to khu khu elo myo nei mi de ha de no lo ha clip lu kho de okay now to khu ga no lo click through rate CTR lu kho da bo no click through rate da sa le no lo di report ni ma Robot monitoring ni ma tharou a myein twei ni ya me a ra ba lo so to le total number of clicks be a lo nei thar de click dai mai tu a receipt divided by sa thar de ba ne sa thar daw so the number of impression ne sa thar de bo no impression so ra no lo di facebook post ko no user le si yo pya de user tia ko bane chain pya da daw bo no takha le for pya lai de ma tu ra a shin be de a lo myo la အမှတ်နှစ်ကြိမ်ရောက်ပြမှာအရှင်ပေးတာလားသုံးကြိမ်လုံးကြိမ်မှာအရှင်ပေးတာလားယူဇာဆိုတာလဲယူဇာလေးရဲ့စိတ်ကလဲပစ္စည်းတစ်ခုကိုပထမတစ်ကြိမ်တွေ့ရတယ်တန်းဝယ်ဖြစ်တာမို့ဒုတိယတစ်ကြိမ်တွေ့ရတယ်နည်းစဉ်းစားတယ်တတိယတစ်ကြိမ်တွေ့ရတယ်သိစိတ်ဝင်စားလာပြီအဲ့လိုမျိုးနဲ့ဒါဖြစ်စစ်တော့တခါတခါပြရင်တခါတခါပြောရင်မှာတို့က ဒါဗီစီပီအန်စီပီအန်အဲ့တော့ကော့စ်ပါ1000ဆိုတဲ့အင်ပရက်ရှင်တစ်ထောင်အင်ပရက်ရှင်မှာကုန်ကြတဲ့ကုန်ကြားစီပေးရတဲ့ငွေပေါ့နော်အဲဘာလို့ဆိုတော့ the average cost ဒီ impression တွေအားလုံးကိုပေါင်းလိုက်ပြီးတော့အဲ့ဒီ impression ကိုမှာ cost နဲ့average ပြန်တွက်တာပေါ့နော်အဲ့ဒီပေးရတဲ့ငွေပမာဏအောင်တို့ကစီပါလာဖြစ်တဲ့အတွက် cost ပဲโอเคနော် cost ကုန်ကြားစည်းတီးကိုပြောတာပေါ့နော်အဲ့ဒီမှာဒီ CPN ကနံပါတ်နည်းလေးကောင်းလေးပေါ့နော်နံပါတ်နည်းလေးကောင်းလေးပေါ့နံပါတ် အဲ့တော့ CPN ဆိုတာ cost per 1000 impression โอเคနော်အဲ့တော့ CB ရတော့ကျင်တယ်ကော့စ်ပါပေါ့ဝင်ပရက်ရှင်အမ်ကိုယူထားတာတော့ကြာဒီ1000 impression ကအမ်ကိုယူလိုက်တာနေပါပေါ့နော်โอเคနောက်တစ်ခုကတော့ ကော့စ်ပါကလစ်ကလစ်တစ်ခုတစ်ခုကျင်စီကိုဘယ်လောက်ငွေရှင်းရတာတော့ပေါ့နော်ဒါမောင်းသွားလဲငွေပမာဏပဲ မင်းဘယ်လောက်ပေးရတာတော့ပေးရတဲ့ငွေပမာဏ the amount you are charges once someone enters with your ID okay အခုကတော့ frequency ဆိုတာတော့ဒီတော့ဗါလေချိန်နှုန်းပေါ့နော်ဘယ်ချိန်ပြတာတော့ဘယ်ချိန်ပြတာတော့ပေါ့နော်အဲ့ the average number of time နဲ့နော်ပြန်မြသူလည်းပြန်မြအရေအတွက်ပြန်မြအချိန်အရေအတွက်ပေါ့နော်ဒီလူတယောက်ချင်းစီကိုရောက်ဖို့အတွက်လူတယောက်ချင်းစီကိုပြဖို့အတွက်ပြန်မြအချိန်အရေအတွက်ပေါ့တယောက်ခုနပြောသလိုပေါ့ လူတယောက်ကိုတစ်ချိန်ပြရရှိမှာနှစ်ချိန်ပြရရှိမှာတုံးချိန်ပြရရှိမှာအဲ့လိုမျိုးခဏခဏပြရအောင်နော်အဲ့ခဏခဏပြရတယ် The number of people you already was shown to be blue green yellow. Yeah, I want to join the crew or food don't it? Pigella, you know,
5000 ซีโอยောက်တယ်အခုထပ်ပြီးတော့တွန်းလိုက်တယ်လူတသိန်းစီကိုယောက်တယ်အဲဒါဆိုရင်သူနောက်ထပ်လူယောက်5000ကိုထပ်ပြီးတော့တိုးပြတယ်အဲ့ဒါကြောင့်ကျွန်တော်တို့ကဒီ product တကူကိုဘူးတွန်းတဲ့အခါမှာဒီ post ဒီရာဝယ်ဆက်ဆက်တွန်းတာပိုကောင်းတယ်ဘိုးဘဲနဲ့ new post new post new post လို့ရင်သူကပြပြီးသားလူကိုထပ်ပြနေမလို့လို့ဘူးတော့ဟုတ်ရဲ့နော်အဲ့လိုမဟုတ်ဘူးလေကျွန်တော်တို့ကပြပြီးသားလူကိုထပ်ပြနေလူအစ်စ်ကိုပဲထပ်ပြတာဘာလို့ပြပြီးသားလူကဒီဘို့လည်းတွေ့ပြီးပြီဝယ်မဲဆိုလည်းဝယ်ပြီးနေမဝယ်မဲဆိုလည်းမဝယ်တော့ဘူးဆုံးဖြတ်ပြီးပြီတို့တော့လူသစ်ကိုပဲပြဖို့လိုတာအဲ့တော့တို့ကပိုဟောင်းတွေကိုပဲပြန်ပြန်ပြီးတော့ဘူးပြန်တွန်းသင့်နေပေါ့နော် re product နဲ့ပတ်သက်ရင်ပြောတာ product အစ်စ်ဆိုတော့အစ်စ်ရေးရမှာပေါ့အဟောင်းဆိုရင်တော့တဟောင်း post ကိုပဲထပ်ထပ်ပြီးတော့ဘူးသင့်နေပေါ့နော်ဒါမှသာ reach က reach ရဲ့ကဏ္ဍကတော့ခုနပြောတယ်တဏ္ဍဘာကို people ပြောတာဟိုလူရေးတွက်ဘယ်သူညီလဲလူရေးတွက်စီစီကျွန်တော်ကရောက်ချင်တာလေ okay နော်အဲ့တော့ကျွန်တော်ဒီ advertise ဒီ term ဒီ Facebook ရဲ့ကြောင့် term တွေနဲ့ပတ်သက်ပြီးကြာကြာ clips နှိမ့်နှိမ့်လို့ရတယ်များတော့ clip တွေပဲ click through rate CTR ဟုတ်ရော CTR cost per impression CPM cost per click CPC frequency ကြိမ်နှုန်းဘယ်တစ်ကြိမ်ပြတာတော့ the number of time ဟုတ်ရော now လူတွေရစီရတာတော့ reach okay ဒီဒီ term လေးတွေကိုကျွန်တော်ရင်းနှီးနေရအောင်ဆိုတော့တို့ Facebook ရဲ့ report ကိုကြည့်တဲ့အခါမှာဒီတန်ဖိုးလေးတွေမှာ unit လေးတွေပါလိမ့်မယ်အဲဘလောက်ဘလောက်ဒေါ်လာ CPM ဘလောက်ဘလောက်ဘလောက် 1 plus ဟို 0.01% ဘလောက်အဲ့လိုမျိုးတွေပြရတယ်အဲ့တန်ဖိုးတွေကြည့်ပြီးတော့ကျွန်တော်တို့ကဒီကိုယ့်ရဲ့ကြော်ညာထီအောင်ရှိရှိဆက်ပြီးတော့တွန်းတယ်မတွန်းသင့်ချင်းနေကောင်းမကောင်း engagement အနေနဲ့တန်ပေးရတဲ့ငွေနဲ့သုံးရတဲ့ငွေနဲ့တန်မတန်းဆိုတော့ကျွန်တော်တို့ကဒီ term နေဒီ Facebook advertising term နေကျွန်တော်တို့ကလည်းစစ်ဆေးရမှာဖြစ်တယ် okay နော်